မောင်လေးခေါ်တော့အခါဟယ်လိုအေးငါ့ဥတားရောက်ရောက်နေလို့နင်းတော့ငါမိုးလာဘူးပေးတာတစ်ချက်တော့ဆင်းလာယူပြီးပါအောင်လားဟာငါအိမ်ကညဘက်အပြင်ပေးမထွက်ဘူးလေဟမ်ဘုကသုံးလိုက်ပဲရှိသေးတယ်လေဟုတ်တယ်လေအခုက3နာရီငါအောက်ကိုစင်မမိတ်ကလေးပိုင်းနေတယ်ဆို6နာရီကထိုးနေပြီဟမ်မန်နဲ့အိမ်ပြန်တော့ငါအိမ်6နာရီဆိုပြင်ပေးမထွက်ဘူးကိုကြီးခေါ်တော့အခါအော်ညီမလေးအခုတော့မန်တလေးကိုငါညရီ3နာရီသွားဖို့ရှိတယ်တကယ်ချင်းနေလေအာညီမလေးများလိုက်ချင်တော့လို့ကိုလှမ်းနေတာအဲညညရီ3နာရီဆိုအိမ်ကမလွတ်တော့ဘူးထင်တယ် 12 seconds later ညီမဟိုနှစ်ညရီ3ရက်ပဲလေညီမလေးနားကြမလားမမဘူးအေးငါးဘက်ပြင်မထွက်ပါအားကြောင့်အိမ်မောတခါရဲ့ဆင်းလာအထုံးလိုက်အိမ်မောတခါရဲ့ဆင်းလာအထုံးလိုက်ဟာဟာတော်မတော်မတော်တော်မဟုတ်ပါဘူးငါညာချောင်းလိုက်ဆိုပြင်ပေးမထွက်ဘူးโอเคမာလေးဗီဒီယိုရိုက်ပေးသောအခါညဘလို့ရိုက်ပေးနေရလဲဆက်မပါလဲမပါနဲ့မရိုက်ပေးကြုံလားမရိုက်ပေးချင်လို့မရိုက်ပေးနေတော့ဒီမှာဘေးကုံအားကြီးတင်းလို့မရတော့ခူကြီးပီတီကိုရိုက်ပေးတော့အခတော့ငါပွဲဆိုင်တက်တော့မှာချမ်းဖြစ်လာမယ်ပုံစံလို့။ငါပွဲဆိုင်တက်တော့မှာချမ်းဖြစ်လာမယ်ပုံစံလို့။မောင်လေးရှင်းပြတော့အခါ။ဟာ?ဘယ်ကောင်မလေး?ဒီ message မွဲထားဟုတ်လား? message? message ဆိုပါရင်။အတန် message package လေးနေအဲ့ဒါနဲ့ဆိုတက်တော့အကြိုက်သုံးလို့ရတာကို။အဲ့ဒါအကြောင်းဘယ်လိုသုံးအောင်လဲ။ဘာရောရမလဲ။ဘာအတွက်သုံးအောင်။ပုံမှန်ဆိုးဝယ်နေကြ data ရဲ့ဖြင့်ကိုရွေးချယ်လိုက်တဲ့ entertainment ကိုအကန့်အသတ်မရှိသုံးလို့ရတဲ့အတန် message။အတန်မက်စမန်နက်ဆိုလို့ရှိရင် TikTok, YouTube, Gata, Telegram, Facebook, Mobile နဲ့ Mobile Legend တွေကတစ်ခုကိုပို့စိတ်ကြရွေးချယ်ပြီးအကန့်အသတ်ရှိတဝါကြီးလဲတုံးလို့ရမယ်အတန်မက်စမန် package ကိုဝယ်ဖို့အတန် Store App Malfunction Question ကို Upgrade လုပ်ပြီး Re-run ပိတ်ထားဖို့လုံးဝမမေ့နဲ့တော့ဒီတော့ဆက်ရှိရှင်နေရှင်ပြမအောင်ဆရာကြီးကတည်းကပြောနေရတာပဲဝယ်ပေးလို့ဆက်အဲနေနေနေငါပြောဖို့ကြံခဲ့လို့ Office လာတလာလို့ Adamas Max Package ကိုတုံးရဲ့ iPhone 15 Pro ကန်ဆယ်လို့ရမယ်အခွင့်အရေးရှိသေးရဲ့နော်ဒီလိုရည်ကြီးတဲ့ကိစ္စကိုမင်းတော့ခုမှပြောရဲမဖြစ်တော့ဘူးဒါဆိုရင်တော့လမကုန်ခင်တရက်ကိုနှစ်ခါဝယ်ရမှာဖြစ်မှာငါ iPhone ပေါင်နေကြအောင်ကိုကြီးရှင်းပြတော့အခါဟာဘယ်ကောင်သွားမလဲဘယ်ကောင်သွားပြီလားအဲ့ဒါဆိုရင်မစင်မဲ့တုံးလေမစင်မစမစင်းနဲ့ဆိုပါလေမစင်းနဲ့ဆိုပါလေဆိုတာညီမသိချင်ပါဟုတ်အဲ့ဒါများလွယ်လွယ်လေးအတန်ရဲ့ Facebook page မှာဝင်ကြည့်လိုက်ဟမ်အတန်ရဲ့ Facebook page မှာဝင်ကြည့်လိုက်ငါကရန်အကွာရန်တော့ရန်တက် What မောင်လေးပြဿနာရှင်းသောအခါဒီလိုငါမမြင်ကြဘူးလားဟမ်ဘူးမမြင်လေမမြင်နဲ့တင်းတယ်ကောင်ဆင်မပြေပါဘူးဆိုတာမှခုလည်းငါတို့ဝင်တိုက်ကြပြန်ပြီအဲ့တော့မျိုးတို့ခေကိစ္စဘယ်လိုရှင်းပြမလဲမပြောလိုက်နေရှင်းလားဟမ်တောင်းမှပါလေခင်ဗျာအချင်းမျိုးလေးလုပ်ပေးပါလေအေးဟုတ်ပြီဘယ်လိုစီမျိုးလုပ်ပေးမှလဲပြောငါ့ကိုပြောမဟုတ်ဘယ်လိုလုပ်ရလဲတိရလေးအမိုင်းငါ့ကို5000ပဲ4000ပဲရှင်ငါ့တောင်းပြန်ပြီဟဲ့ဟုတ်ရရအေးဟုတ်ကဲ့ဟုတ်ကဲ့တောင်းတော့မှအေးနေနေလေဘာချိုးချိုးရလဲတက်တိမရှိဘူးနေရောက်တော့မဟုတ်ဘူးဘာလို့တောင်းဝင်နေတောင်းဝင်နေပြောနေရလဲနေရောငကြောက်ပဲကိုကြီးပြဿနာရှင်းသောအခါနော်ရင်ငါ့ကိုမမြင်ကြဘူးလားဟမ်မိုးမီလေးမမြင်နဲ့တနေ့ကောင်စင်မပြေပါဘူးဆိုကာမခုလည်းငါ့ကိုဝင်တိုက်ကြပြန်အမလက်ကိုအခုချက်ချင်းဖလက်လာဟုတ်ချင်းချင်းပြေးမှာသွားလိုက်သွားလိုက်ဦးဒီမလေးသွားလို့မရနေငါ့ကိုဒီကိစ္စရှင်းပြအောင်လေဘကွာပြဿနာကိုဖြေရှင်းတဲ့နေရာမှာတိတ်သွားပဲစားစွာမိကလေးနဲ့ရံမဖြစ်ရဘူးတဲ့ပထမအောင်ကောင်းရေးထားပြီးစဉ်းစားရမယ်တဲ့ကိုကိုရင်းကြပါဘူးကိုကိုရင်းကြပါဘူး